တရားပြိဋ္ဌိဘာဆန်လိုက်တဲ့အချိန်မှာမထီးတွေလွတ်ပြာလုတ်သွားတဲ့ကိစ္စတွေတကယ်ရှိတာမဟုတ်တပည့်တော်တို့ကတပည့်တော်တို့ခြေတော်ဝါဒဆိုပြီးတော့ဟောလို့ပထမတဏ္ဍာနာကိုအရန်ဟိုကြည်ညိုလေးစားနေတာပထမတဏ္ဍာနာမှာတကားတဲ့ဌာနလုတ်သွားတာအပန်း900လို့ပြောတာလေအပန်း900လို့ပြောတာအဲ့ဒီ900လုံးကိုတကားတဲ့အရွေးပါလားရှင်မကတ္တပသူတပားလေးယူပါလားသူဩဃာခံမဲ့သူတွေကြည့်ပဲယူသွားတာနော်အဲ့ဒီထဲမှာရှင်မကတ္တပငယ်ငယ်ကလေးကမိမပုံနေမို့လားမိမပေးစားလာတာမှအဲ့ဒီမိမကိုမယူဘူးဆိုပြီးစားလေးပါလေးရေးပို့ရောက်လာတဲ့ခါကျတော့ဗါတယ်ပံပရိကုံချာပြီးအဲ့ဒီလိုဗါလို့ဒါမျိုးတွေနောက်ဆုံးခွဲပြလိုက်တာဒီမိမနဲ့ကျန်တာဖြစ်ပြီးတာမှအဲ့ဒီဝါသနာလေးကကျန်လုံးပဲပထမတန်တာကမှမိမမပါပါဘာဟုတ်နော်ยะหันดาย ahanan ဖြစ်ပြီးသားမပါနဲ့လေမိမဆောင်ထားတဲ့တုတ်တန်တွေရှိတာလေဟိုမှာဘိက္ခုနီတန်ရုပ်ဆိုတာရှိတယ်ဒါပေမဲ့အဲ့ဒီဘိက္ခုနီတွေဝင်မပါနဲ့သူတို့ကနေပြီးတော့လှမ်းပြီးတော့အဆိုတင်သွင်းလိုက်ဒီမှာဘုန်းကြီးတွေကလည်းတင်သွင်းတယ်အဲ့လောက်ရှိလို့လုပ်တာအဲ့တော့မှာတန်ခါနာကျင်နေတဲ့အချိန်မှာသူရွေးထားတဲ့ qualification ရှိတယ်ยะหันดาဖြစ်ရမယ်အဘိညာဉ်6ပါးရရမယ်ပဋိသင်္ခိတာ4ပါးရရမယ်အော်ယန္တာဖြစ်တာမှာယောက်ျားဖြစ်ရမယ်အဲ့ဒါအပြင်မြတ်စွာဘုရားနဲ့အနည်းနဲ့တပည့်ကြီးဖြစ်ရမယ်တရားတွေအများကြီးနာဦးထားရမယ်အချက်တွေ